ပေါ်မှာချန်ချန်နယ်လီကိုကြည့်ရှုအားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့တော့စက်တင်ဘာလ10ရက်နေ့နောက်ဆုံးရအားကစားသတင်းလေးကိုတင်ဆက်ပေးသွားမှာပါပထမဆုံးသတင်းတစ်ခုအနေနဲ့ကြည့်ရမယ့်စီလို့ရှိရင်တော့ပရီးမီယာလိဂ်အဖွဲ့ဝင်ဘွဲကိုတော့ ကလတ်တင်းကိုအလုံးစုံပြုပြင်ပြောင်းလဲပြီးခဲ့တဲ့နောက်ပိုင်းမှာတော့လာမယ့်ရာသီမှာအကောင်းဆုံးစတင်ဖို့ဂျူးစ်ပန်နေတဲ့ချယ်စီတင်ကတော့ကလတ်တင်းရဲ့အဓိကကစားသမားများဆိုရင်ပွဲစတင်ထွက်လာဖို့တဲ့ရည်ရွယ်ထားခဲ့ပြီးမယ်ဟာကင်းစီရဲ့ကတော့ခြေစမ်းပွဲမှာရရှိခဲ့တဲ့ဒဏ်ရာကိုပုံမှန်စူးစွာပြုလုပ်စေခြင်းမရှိတာကြောင့်နီးပြားပြည်သူဖရန့်လမ်ဘက်ကပထမအဦးဆုံးပွဲစဉ်မှာအသု
င်ကစားတဲ့အခါမှာတော့ဒူရင်ယာရရှိခဲ့တဲ့ကြောင့်ကစားသမားကိုလူစားလိုက်ခဲ့ရတာဖြစ်ပြီးကစားသမားကိုယ်တိုင်ကတော့၎င်းဒူရင်ယာကိုစီကူတောင်းမှုခံယူခဲ့ရတာဖြစ်ပြီးမဲ့ဒန်ယာကတော့အရင်အပြင်းစားခြင်းမဟုတ်ဘူးဆိုပြီးတော့ချဲစီတင်းရဲ့တရားဝင် website ကနေဖော်ပြထားပါတယ်နောက်ကကစားသမားဖြစ်တဲ့ဘင်ချီဝဲကတော့ပြီးခဲ့တဲ့ဇူလိုင်လ4ရက်နေ့ကလေးကခရစ်စတယ်ပဲလီအတင်းနဲ့လက်စတာစီးတီအတင်းတို့ကစားခဲ့ကြတဲ့ပွဲစဉ်မှာရရှိခဲ့တဲ့ဖနောင်တန်ယာကိုကူစားရင်းနဲ့အခုမှတန်ယာကပြန်လည်တက်တာလာကစားပဲရှိတာကြောင့်နီးပြပြီးသူဖရန်လမ်ဘတ်ကတော့၎င်းကစားသမားကိုလည်းအရေးစွန်ပြီးတော့အသုံးပြုဖို့အတွက်ရှောင်ရှားဖို့ပြင်ဆင်နေတာဖြစ်ကြောင်းပြောဆိုထားပါတယ်ဒါပြင်ပြီးခဲ့တဲ့ယာစီကုံကာနီလောက်ကမှတိုက်စစ်ကစားသမားဖြစ်သူခရစ်စတီယန်ပူလီစစ်ကတော့တန်ရာရရှိခဲ့တာအခုဆိုလို့ရှိရင်တော့ပြန်လည်တက်တာလာခဲ့ပြီဖြစ်ကြောင်းနဲ့၎င်းရဲ့ပထမဦးဆုံးပရီးမီးယားလိဂ်ပွဲစဉ်ဖြစ်တဲ့ Brighton တင်းရဲ့ပွဲစဉ်မှာတော့၎င်းတိုက်စစ်ကစားသမားဖြစ်သူခရစ်စတီယန်ပူလီစစ်ကတော့ပါဝင်ဖို့အတွက်အခွင့်အရေးတွေများနေတယ်ဆိုပြီးတော့ပြင်သတင်းတွေကဖော်ပြထားပါတယ်။ဒါကြောင့်ချဲစီပွင့်ကတော့လာမယ့်နှစ်ပွဲစဉ်မှာ Brighton တင်းရဲ့ပရီးမီးယားလိဂ်အဖွဲ့အပွဲစဉ်မှာတော့ဘလူးကစားသမားလူစင်းနေမြန်မာပွဲထွက်လာမလဲဆိုတာတော့အင်မတန်စိတ်ဝင်စားဖို့ကောင်းနေတာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်မယ်ဆိုလို့ရှင်တော့ Real Madrid အသင်းကတော့၎င်းတို့အသင်းရဲ့တောင်ပံကစားသမားဖြစ်သူ Carabao ကို Premier League ကလပ်အသင်းတွေခေါ်ယူခြင်းမှာကခေါ်ယူနိုင်ကြောင်းနဲ့အခုလက်ရှိ Real Madrid အသင်းမှာရရှိနေတဲ့ Double Luka ပေါင်6သိန်းကို Real Madrid အသင်းကတဝက်ကုန်ကြခံပြီးသွားမှာဖြစ်ကြောင်းပြောဆိုခဲ့တဲ့သတင်းမှာဝေးတောင်ပံကစားသမားဖြစ်သူ Carabao ကတော့ပြီးခဲ့တဲ့တပတ်ကမှကစားသမားဟာ၎င်းကလပ်အသင်းကနေထွက်ခွာခြင်းပြီးမဲ့ Spain ကလပ်အသင်းတစ်ခုဖြစ်တဲ့ Real Madrid အသင်းကတော့၎င်းကိုထွက်ခွာလို့မရအောင်တားဆီးပိတ်ပင်မှုတွေပြုလုပ်ထားတဲ့ဆိုပြီးတော့လူသိရှင်ကြားပြောဆိုခဲ့မှုတွေရှိထားခဲ့တာကြောင့်နီးပြပြည်သူဇီဒန်အပါအဝင်ကလပ်အသင်းရဲ့အပြောင်းအရွှေ့တာဝန်ရှိသူတွေကတော့ဒီကစားသမားကိုကလပ်အသင်းကနေအမြန်ဆုံးရှင်းထုတ်ချင်နေကြတာလည်းဖြစ်ပါတယ်ပရီးမီးယားလိဂ်ကလပ်အသင်းတွေကတော့၎င်းကစားသမားကိုခေါ်ယူဖို့ကြိုးပမ်းခဲ့ကြပြီးမဲ့ကစားသမားရဲ့လစာကအင်မတန်ကိုမြင်မာလွန်းနေတာကြောင့်ကစားသမားအတွက်လစာတက်နိုင်မှုတွေမရှိတာကြောင့်လည်းကစားသမားကိုတော့ထပ်မံစိတ်ဝင်စားတော့ခြင်းမရှိတာပါ။ဒါကြောင့် Real Madrid တင်ကတော့ပြီးခဲ့တဲ့နှစ်ကမှဝေးနိုင်ငံတွေကလည်းရွေးစဉ်အသင်းတွေ Nation League ပြိုင်ပွဲကနေကစားပြီးလို့ပြန်လည်ရောက်ရှိလာခဲ့တဲ့ Carabao ကတော့ဒူးတင်ရပါရရှိလာခဲ့တာကြောင့်၎င်းကစားသမားကိုလာမယ့်နေ့ဒီမှာပရီးမီးယားလိဂ်ကလပ်အသင်းတွေကခေါ်ယူဖို့အတွက်ကြိုးပမ်းလာခဲ့ပါကကစားသမားရဲ့လစာငွေပေးချေမှုနှုန်းထားဖြစ်တဲ့ပေါင်6သိန်းရဲ့တဝက်ခံကို၎င်းတို့ကိုယ်တိုင်ပေးချေသွားမှာဖြစ်ကြောင်းပြောဆိုထားခဲ့တာပါဒါကြောင့်အကယ်၍ပရီးမီးယားလိဂ်ကလပ်အသင်းတစ်ခုခုကသာ၎င်းကစားသမားကိုခေါ်ယူခြင်းနဲ့ဆိုပါကလက်ရှိကစားသမားရဲ့ဒဘလုကလာစာပေါင်6သိန်းကမှပေါင်3သိန်းပဲပြချီသွားရမှာဖြစ်ပြီးဒီပေါင်3သိန်းကလည်းပရီးမီးယားလိဂ်မှာဆိုလို့ရှိရင်တော့အင်မတန်ကိုများပြားလာတဲ့လစာတစ်ရက်ဖြစ်နေခဲ့သေးတာပါဒါကြောင့် ES သတင်းစာရဲ့ဖော်ပြချက်ရတော့အသက်31နှစ်အရွယ်ရှိပြီဖြစ်တဲ့တောင်ပံကစားသမားဖြစ်သူကာရပီကတော့ကလပ်အသင်းကနေထွက်ခွာဖို့ကြိုးစားနေတာကြိုးစားနေတာဖြစ်သလို Real Madrid အသင်းကလည်းကစားသမားကိုရောင်းချဖို့ပါကြိုးပမ်းလာတာဖြစ်ကြောင်းပြောဆိုထားခဲ့တာလည်းဖြစ်ပါတယ်ရီယယ်မက်ထရစ်တင်ကတော့ကစားသမားကိုအပြည့်အဝရောင်းချပြင်ပေမဲ့၎င်းကစားသမားကိုအပြည့်အဝခေါ်ယူမယ်တင်တွေကတော့စိတ်ဝင်စားခြင်းမရှိသေးပဲအရှိအလဲပိုင်းကလပ်တွေက၎င်းကစားသမားကိုခေါ်ယူဖို့အတွက်ချိတ်ဆက်မှုတွေပြုလုပ်ခဲ့ပြီးမဲ့ကစားသမားကိုယ်တိုင်ကတော့အရှိအလဲပိုင်းကလပ်တွေကိုတွားရောက်မကစားချင်တာလည်းဖြစ်ပါတယ်ဒါကြောင့်လာမယ့်နေ့ဒီမှာဆိုလို့ရှိရင်တော့ရီယယ်မက်ထရစ်တင်ကတော့ဒီကစားသမားအတွက်တော့အသုံးမပြုပါဘဲလစာငွေတွေမြောင်များစွာပေးချေရခြင်းရှိနေတာဖြစ်တဲ့ကြောင့်ဘလူးမြန်စီမံလာမလဲဆိုတာတော့စိတ်ဝင်စားဖို့စောင့်ကြည့်ကြရမှာပါနောက်ထပ်သတင်းတစ်ခုကိုကြည့်မယ်ဆိုလို့ရှိရင်တော့ Chelsea တင်းရဲ့နောက်ခံကစားသမားဟောင်းဖြစ်တဲ့ Ivan Novic ကတော့ Premier League ကိုတန်းတက်လာနိုင်ခဲ့ပြီဖြစ်တဲ့ Wolverhampton တင်းကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့ဖို့အတွက်စတင်ညှိနှိုင်းပြောဆိုမှုတွေပြုလုပ်နေပြီဆိုတဲ့သတင်းမှာခုလက်ရှိအသက်36နှစ်အရွယ်ရှိပြီဖြစ်တဲ့နောက်ခံကစားသမားဖြစ်သူ Ivan Novic ကတော့ဒီနေ့ရက်ဒီအပြောင်းရွှေ့စောစောပိုင်းရက်ကလေးကမှဇင်းနှစ်အတင်းကနေထွက်ခွာလာခဲ့တဲ့ကစားသမားတစ်ယောက်ဖြစ်ပြီး Wolverhampton တင်းကတော့၎င်းကစားသမားကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူလို့ရရှိနိုင်မှာကြောင့်ကစားသမားကိုပုံကိုရေးဆိုင်ရာသဘောတူညီမှုတွေရရှိဖို့အတွက်စတင်ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်နေတာဖြစ်ကြောင်း Daily Mail ကဖော်ပြထားပါတယ်။ Wolverhampton တင်းကတော့တန်းတက်လာနိုင်ခဲ့ပြီဖြစ်တာကြောင့်ပရီးမီးယားလိဂ်မှာကာလရှည်ညှိနှိုင်းမှုတွေအခုလက်ရှိကလပ်တင်းရဲ့ကစားသမားတွေရဲ့နေရာမှာအားနည်းနေတဲ့နေရာတွေကိုအကောင်းဆုံးပြင်ဆင်ဖို့ကြိုးစားနေတာလည်းဖြစ်ပါတယ်။
다장 프리미어리그 아트 용신 제니 비비레 라곤 그사드마 제비두 아트 36년 이외 아이반 노비치고 테니 사종의 거이부레 주반이 라 비장레 데리미가 보비아 타바레 36년 이외 그사드마 지가로 진니 에티네두 3년 다 갈라벨로 폐탄 게레 그사드마 디아오 비비 클레딘의 두 디초도 플라리고 엄미무 야시게라 비비 라메니 디마 스루 시인어 쿠레시마 클레딘 레메 피니라 장 웹론딘 고 야시보로 냐니라 비장 런던 이브닝 뉴스 디딘 자가로 보비아 타라레 피바레 ซาดมาจิกะรอปีเกเดนิ่นะรองซะกุนะรองซะเปอลงยาติมารอรัสเซียกะละตินิคุปิเดซินเนตินด้วยตงซะงาบวยดิกะซาปีทาไนเกราจองคะนาโกเจนไคมูบายซันยาอิมเมตันโกอาก้องนิเกเดละกองซาดมาโกวะบลงติงกะขออีโบด้วยรอซองจิมูรีปิโลลาเกราวาดาจองดีเจเบดอตมาเบละกองซาดมาโกญีไนซูนิบูรีปิโลตวามาปิบิตบอดุญีมูยาชิเกบากะลาเมตเบดอตมาเบอะบิเดขออยู่ซาโจโชซูมูรีปิโลตวามาปิจองเดลีเมกะรอพอปะลาเกราวา နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့ဘာစီလိုနာတင်းရဲ့တိုက်စစ်ကစားသမားဖြစ်သူအန်တိုနီယိုဂရစ်စမန်ကတော့နီးပြားကြီးဖြစ်သူရိုနယ်ကူမန်ရဲ့လက်ထက်မှာ၎င်းရဲ့ကစားရက်နေရာမှန်ကိုကစားရဖို့အတွက်မျှော်လင့်နေဆိုပြီးတော့ပြောဆိုခဲ့တဲ့သတင်းမှာဘာစီလိုနာတင်းကိုပြီးခဲ့တဲ့နေရာဒီပြောင်းရွှေ့မှာတော့ပေါင်150,000ခန့်နဲ့အတ္တရာဒီကိုမတ်ရစ်အသင်းကနေပြောင်းရွှေ့လာပြီးခ
ဖြစ်တဲ့အပြင်ပြီးခဲ့တဲ့နေရှင်လေးပြိုင်ပွဲတွေမှာလည်း၎င်းဟာနိုင်ငံအသင်းအတွက်လိုအပ်တဲ့အတွင်းကိုတော့တွင်းယူပေးထားခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်တက်စစ်ကစားသမားဖြစ်သူအန်တိုနီယိုဂရီစမန်ကတော့၎င်းဟာပြီးခဲ့တဲ့2019-2020ဘောလုံးရာသီမှာဘာစီလိုနာအသင်းမှာရုန်းကန်ခဲ့ရတာဟာ၎င်းနှင်းသက်တဲ့နေရာမဟုတ်တဲ့နေရာမှာကစားရခြင်းဖြစ်တဲ့ကြောင့်အခုလိုမျိုးခက်ခဲခဲ့တဲ့အခြေအနေကိုကြုံခဲ့ရတာဖြစ်ကြောင်းပြောဆိုခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်နီးပြပြီသူတို့နဲ့ကိုမန်ကတော့လာမယ့်2020-2021ခုနှစ်ဘောလုံးရာသီမှာတော့သူနှစ်သက်တဲ့ကစားရနေရာမှာပြီးကစားဖို့အတွက်မျှော်လင့်ထားတာဖြစ်ကြောင်းပြောဆိုခဲ့တာလည်းဖြစ်ပါတယ်။သူတို့လည်းပဲဂရီစမန်ကစားတဲ့တိုက်စစ်ကစားသမားစစ်စစ်နေရာမှာတော့အခုလက်ရှိပေါင်25သန်းခန့်နဲ့ပုံကိုယ်ရေးဆိုင်ရာသဘောတူညီမှုတွေရရှိထားတဲ့လန်ယုံတင်းရဲ့တိုက်စစ်ကစားသမားပြီးသူမန်ဖစ်ဒီပိုင်းကိုရောက်ရှိလာမှာဖြစ်တာကြောင့်ဒီကစားသမားနဲ့အန်တိုနီယိုဂရီစမန်ပဲကစားသမားကိုဦးစားပေးမယ်ဆိုတာတော့နီးပြပြီသူတို့နဲ့ကိုမန်ကတော့ရွေးချယ်ရတော့မှာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့ Watford အသင်းရဲ့တိုက်စစ်မှုနဲ့အသင်းကောင်းဆောင်ကစားသမားဖြစ်သူ Trent Dini ကတော့ကလပ်အသင်းကနေတရားဝင်ထွက်ခွာခွင့်တောင်းဆိုထားတယ်ဆိုတဲ့သတင်းမှာကလပ်အသင်းကတန်းစင်သွားခဲ့ရတာကြောင့်တိုက်စစ်ကစားသမားကြီးဖြစ်သူအသက်32နှစ်အရွယ် Trent Dini ကတော့အသင်းပြောင်းဖို့အတွက်စဉ်းစားလာခဲ့တာဖြစ်ပြီး၎င်းကိုခေါ်ယူဖို့စိတ်ဝင်စားနေတဲ့အသင်းကတော့ရှိနေသေးတယ်ဖြစ်ပါတယ်။ Watford ကတော့ Colossal ကလပ်အသင်းမှာအထူးကတိုက်စစ်ကစားသမားရဲ့လို့ Trent Dini ကိုသာအားကိုးနေခဲ့ရတာဖြစ်တဲ့ကြောင့်ဒီကစားသမားကိုအသင်းကနေပြီးတော့လက်လွတ်ခြင်းမပြုချင်နေတာလည်းဖြစ်ပါတယ်။ဒါကြောင့်ပရီးမီးယားလိဂ်ကလပ်အသင်းတွေဖြစ်တဲ့ Brighton နဲ့ Wolverhampton တို့ကတော့၎င်းတက်ရှိကစားသမားကိုစောင့်ခေါ်ယူဖို့အတွက်စောင့်ကြည့်မှုတွေပြုလုပ်နာခဲ့တာဖြစ်ပြီးအသက်32နှစ်အရွယ်ရှိပြီဖြစ်တဲ့ကစားသမားကြီးကလည်းကလပ်အသင်းကနေထွက်ခွာဖို့အတွက်တရားဝင်တောင်းဆိုမှုတွေပြုလုပ်ထားခဲ့တာကြောင့် Wolverhampton အသင်းကတော့ကစားသမားကိုလက်လွတ်ပါမလားဆိုတော့စိတ်ဝင်စားဖို့ကောင်းနေခဲ့တာဖြစ်တယ်လို့အခုချိန်ထိလည်း၎င်းကစားသမားအတွက်ကြောင်းရွှေ့ကြီးမှာတော့ဇင်းလုံးသတ်မှတ်ထားရခြင်းမရှိသေးတဲ့ကြောင့်ကစားသမားကတော့အသင်းကနေထွက်ခွာဖို့ခက်ခဲနေခဲ့ရတာလည်းဖြစ်ပါတယ်။လာမယ့်ရက်အနည်းငယ်တော့တွင်မှာပဲပရီးမီးယားလိဂ်ပြိုင်ပွဲတွေဟာပြန်လည်စတင်တော့မှာဖြစ်တာကြောင့်အခုလက်ရှိကလပ်အသင်းတွေဖြစ်တဲ့ Brighton နဲ့ Wolverhampton တို့ကတော့၎င်းကစားသမားကိုမဖြစ်ဖြစ်အောင်ခေါ်ယူဖို့အတွက်ကြိုးပမ်းလာခဲ့ကြတာပါ။ဒါကြောင့်ကစားသမားကိုယ်တိုင်ကပါအတရားဝင်ထွက်ခွာဖို့အတွက်ခွင့်တောင်းမှုတွေပြုလုပ်ထားခဲ့တာကြောင့်လာမယ့်နေ့မှာအမှန်တကယ်ပဲအသက်32နှစ်အရွယ် Trent Dini ကတော့ကလပ်အသင်းကနေပြောင်းရွှေ့သွားနိုင်မလားဆိုတာတော့စိတ်ဝင်စားဖို့ခေါင်းနေတာပါ။နောက်ထပ်သတင်းတစ်ခုကတော့ Tottenham Hotspur အသင်းရဲ့အဓိကတိုက်စစ်ကစားသမားဖြစ်သူ Harry Kane ကတော့၎င်းဟာစပါအသင်းကစားသမားဘဝမှာတော့လာမယ့်2020-2021ခုနှစ်မှာဆူပလာတစ်ခုခုကိုရရှိဖို့အတွက်မျှော်မှန်းထားတယ်လို့ပြောဆိုခဲ့တဲ့သတင်းမှာအသက်28နှစ်အရွယ်ရှိပြီဖြစ်တဲ့အင်္ဂလန်လက်ရွေးစင်အသင်းရဲ့အသင်းကောင်းဆောင်ဖြစ်သူ Harry Kane ကတော့ညီပြဖြစ်သူ Pochettino ရဲ့လက်ထက်မှာကမ္ဘာအကောင်းဆုံးတိုက်စစ်ကစားသမားတစ်ယောက်အဖြစ်မှတ်တမ်းဝင်လာနိုင်ခဲ့တာဖြစ်ပြီးကစားသမားကတော့ခုလက်ရှိအချိန်မှာတော့ Transfer Market ရဲ့ပေါင်ကြေးရပေါင်သန်း200အထိတန်ကြီးရှိနေတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့နေရာဒီပြောင်းရွှေ့ကတော့ Manchester United အသင်းကဒီကစားသမားကိုခေါ်ယူဖို့အတွက်ကမ်းလှမ်းမှုတွေပြုလုပ်ခဲ့ပြီးမယ်။စပါအသင်းကတော့၎င်းတို့ကစားသမားကိုပေါင်သန်း200အထိဈေးတက်မှတ်ထားခဲ့တာဖြစ်ပြီး United အသင်းကတော့နောက်ဆုတ်ခဲ့ရတာပါ။ဆာမာကိုတိုင်ကလည်းစပါအသင်းမှာဆူပလာတွေရရှိဖို့ညွန်မှန်းထားခဲ့တာကြောင့်လာမယ့်နေရာဒီပြောင်းရွှေ့မှာဆိုလို့ရှိရင်တော့စပါအသင်းကသာဆူပလာတစ်ခုခုမရရှိခဲ့ဘူးဆိုလို့ရှိရင်တော့ကစားသမားနဲ့ကလပ်အသင်းရဲ့ကြားကအနာဂတ်ကတော့စိုးရိမ်ပွဲအခြေအနေကိုရောက်ရှိလာခဲ့တာပါ။မော်ရီညိုစတင်ကင်တွယ်ခဲ့တဲ့2019-2020ပရီးမီးယားလိဂ်ဘောလုံးရာသီကလေးကတိုက်စစ်ကစားသမားဖြစ်သူ Harry Kane ကတော့ကလပ်အသင်းရဲ့အခြေအနေကစူးစူးဝါးဝါရှိနေခဲ့တာကြောင့်၎င်းအနေနဲ့ကလပ်အသင်းရဲ့အခြေအနေကသာဒီတက်ပုံမှုတိုးတက်လာနိုင်တဲ့အခြေအနေတစ်ခုမှရှိမနေဘူးဆိုလို့ရှိရင်တော့ကလပ်အသင်းကနေထွက်ခွာဖို့ကြိုးစားသွားမှာဖြစ်ကြောင်းတရားဝင်ပြောဆိုထားခဲ့တာ၄ရှိပါတယ်။အဲ့ဒီနောက်ပိုင်းမှာတော့ကစားသမားဟာနီးပြပြီသူမော်ရီညိုနဲ့ဦးတဲ့ဆွေးနွေးတိုင်ပင်မှုတွေပြုလုပ်ခဲ့တာဖြစ်ပြီးအခုဆိုလို့ရှိရင်တော့ကလပ်အသင်းရဲ့ပွဲစဉ်တွေပေါ်မှာအာရုံစိုက်ထားခဲ့တာဖြစ်ကြောင်းပြောဆိုထားခဲ့တာပါ။ကစားသမားဟာအသက်28နှစ်အရွယ်ကိုရောက်ရှိလာခဲ့ပြီဖြစ်တာကြောင့်၎င်းရဲ့ကစားသမားဘဝမှာတော့ဆူပလာတလုံးကိုမဖြစ်ဖြစ်အောင်ရရှိဖို့လိုအပ်နေခဲ့တာဖြစ်ပြီးအကယ်၍လာမယ့်2020-2021ဘောလုံးရာသီပြီးဆုံးလို့သာတော်တင်ရန်ဟော့စပါအသင်းနဲ့ကလပ်အသင်းရဲ့အခြေအနေတွေကတိုးတက်ပြောင်းလဲမှုတွေမရှိဘူးဆိုပါက၎င်းကစားသမားကိုလက်လွတ်ရဖို့တော့အခြေအနေများနေခဲ့တာပါ။
ဒါကြောင့်လာမယ့်နေ့မှာဆိုလို့ရှိရင်တော့နီးပြားပြီးသူမော်ရီညိုအနေနဲ့ဒီတိုက်စစ်ကစားသမားပြီးသူဟယ်ရီကိန်းကိုဘယ်လိုကန်တွေစဉ်းစားသွားမလဲဆိုတာတော့စောင့်ကြည့်ကြရမှာလည်းဖြစ်ပါတယ်။ နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့အာဆင်နယ်တင်းကတော့အဓိကတိုက်စစ်ကစားသမားပြီးသူပီယာအမ်ရစ်ဥပါမီယန်ကိုစာချုပ်တည်တံတေးတရထပ်မံတူပြီးချုပ်ဆိုနိုင်မှုအတွက်နီးစပ်မှုတွေရှိနေခဲ့ပြီဆိုတဲ့သတင်းမှာအခုလက်ရှိအသက်30နှစ်အရွယ်ရှိပြီဖြစ်တဲ့ဂါဘွန်တင်းရဲ့တိုက်စစ်ကစားသမားပြီးသူဥပါမီယန်ကတော့အာဆင်နယ်တင်းမှာတော့မရှိမဖြစ်တိုက်စစ်ကစားသမားပြီးရဲ့တည်နေတာပြီး
ဒီကနေ့ကတော့ဒီကစားသမားကိုလူစားလက်ခဲ့ရတာဖြစ်ပြီးကစားသမားကိုရန်ကတော့လကောင်ရှိသူတွေကတော့ဒီကစားသမားကိုပြီးခဲ့တဲ့နှစ်လသုံးလလောက်ကတည်းကစာချုပ်တဲ့တဲ့အတ္တိတရကိုထပ်မံတူပြီးချုပ်ဆိုဖို့ကံလမ်းမှုတွေရှိခဲ့ပြီးမဲ့အစီအမံပြေခဲ့တာလည်းဖြစ်ပါတယ် ဥပမာမြန်ကတော့ခရလိုစေအာဆင်နယ်တင်းမှာတပတ်ကိုပေါင်2သိန်းထိရရှိနေတဲ့ကစားသမားတယောက်ဖြစ်ပြီးဒါမင်းနီဒီမှာဆိုလို့ရှိရင်တော့အာဆင်နယ်တင်းကကစားသမားကိုတပတ်ပေါင်3သိန်းခွဲထိတိုးမြင့်ပေးပြီးတော့သုံးနှစ်တက်တန်းရှိတဲ့စာချုပ်တဲ့ကိုချုပ်ဆိုသွားဖို့ပြင်ဆင်နေတာဖြစ်ကြောင်းနဲ့ချုပ်ဆိုသွားဖို့အတွက်လည်းနီးကပ်နေပြီဖြစ်ကြောင်းဒေလီမေးသတင်းသာကဖော်ပြထားပါတယ်အာဆင်နယ်တင်းမှ
비 ச ோ ச ு நாங்கே மேஸ்லோசியினோ லகாயே அச்சிகன் டபல் லௌகா லாசகா பவுன் 3000 குவே டி யாசி மா பிபி சாஜோபா லம்மெ தூஜி டினே க்ள அதின் ட்வே அச்சோ ப ி ய ு ப ி ர ோ பவுன் பத்த மூ ரி மா யாசி மே போனே ஜி டினே பவுன் லை லோசியினோ மீசோ ஓசே ய அதெ லாசா மியோ ம ் ய ா ஸ்வா போபு யோ யாசி போ ட்வே நீ கன் நிடா பிஜாங் டெலி மீகா போப்யா தா பாரே ဒါကြောင့်အခုလက်ရှိအသက်32နှစ်အရွယ်ကိုရှိနေပြီဖြစ်တဲ့တိုက်စစ်ဆလမာပြည်သူဥပါမီယံကိုတော့ဒုံနှစ်တဒန်စာချုပ်ထပ်မံတူဝီချုပ်ဆိုဖို့တဲ့အာဆင်နယ်တင်းကနီကန်နီကြတာလေးဖြစ်ပါတယ်။ဒါကြောင့်စာချုပ်တည်တာချုပ်ဆိုပြီးခဲ့မဲ့ဆိုပါကတိုက်စစ်ဆလမာပြည်သူဥပါမီယံကတော့ဦးစီးရဲ့အထက်အာဆင်နယ်တင်းရဲ့လာစာအများဆုံးရရှိတဲ့ဆလမာပြည်မှတ်တမ်းဝင်သွားနိုင်မှာပါ။ဟုတ်ကဲ့